တွေနေတဲ့သားသမီးတွေအခုလိုအချိန်မျိုးမှာဘယ်လို support ပေးရမလဲဆိုအဓိကတော့မိဘတွေဒီ model ဖြစ်နေရမယ်သူတို့ကိုယ်တိုင်က model ပဲဒါဘယ်နေရာမှာမဆိုဟိုအရင်တုန်းကရေရိုးဟိုဒီအခုစိတ်ခေါ်မှုအစ်စ်အကြောင်းမပြောခင်ဟိုအရင်တုန်းကလေကဟိုတော့ကလေးတွေပြုစုပြောင်းထောင်နေနေရာမှာကိုယ်တိုင်ကမိမိဖြစ်ဖြစ်တို့ဒီ model ဖြစ်ရမယ်ကလေးတွေဒီအတူကိုရဲအတူယူရဲမိမိဖြစ်ဖြစ်တို့ကဒီတော့ကိုပြုကိုကိုဖြစ်ချင်တာကိုကိုလုပ်ပြပါလို့ပဲကျွန်မပြောခုပါတယ်ဆိုတော့အခုလည်းဒီတိုင်းပါပဲအခုကြတော့ဒီ covid ကာလမှာကလေးတွေဟာကိုကိုကိုသူတို့စောစောကပြောခဲ့တဲ့စိန်ခေါ်မှုတွေမှာမှဆိုတာ fear စီဖြစ်မယ် stress စီများမယ်စသည်ဖြစ်ပေါ့နော်အဲ့ဒါတွေအတွက်ကိုလည်းမိမိပြပြတို့ကဘာလုပ်ရမလဲသူတို့ကိုယ်တိုင်က become နော်တကယ်ကို very calmly ပေါ့နော်ငြင်းငြင်းစင်စင်အေးအေးစေးစေးငြင်းငြင်းတက်တက်ကလေးအေးအေးချမ်းချမ်းလေးပေါ့နော်ပြောတာဆိုတာနေတာထိုင်တာပြီးတော့ proactive ပေါ့အကောင်အပြုတ်သဘောအပြုတ်သဘောစောင့်နေပြုမှုမှုလေးတွေကိုပြုလုပ်ပြဖို့လိုပါတယ်အဲ့တော့အိမ်မှာတစ်ခုခုပေါ့နော်ဟာဟိုဟာဆိုပါထိတ်လန့်စရာကြောက်ရွံ့စရာတစ်ခုခုတွေ့ရဟဲ့ဆိုရင်ဟာဟိုဟာပြာရန်ခတ်ပြီးတော့ဟာကြောက်စရာကြီးဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့အဲ့လိုမျိုးမဟုတ်ဘဲနဲ့အေးအေးစေးစေးလေးနော်ပြဿနာရှိတယ်သို့တော်လည်းအဲ့ဒီပြဿနာကိုကျွန်မတို့ဒီအေးစေးငြိမ်သက်စွာဖြည်းဖြည်းချင်းပြောမယ်ဖြည်းဖြည်းချင်းလှုပ်ဆောင်မယ်ဖြည်းဖြည်းချင်းဆောင်ရွက်ကြမယ်နော်နောက်တစ်ခုကဘာလဲဆိုတော့ proactive ပေါ့ကောင်းတဲ့အပြုအမူလေးတွေနဲ့ပဲကျွန်မတို့အော်ကြီးဖြစ်ခြင်းနဲ့နော်အာတခုကိုနော်တញ្ញံတញ្ញံကြီးပြောတာမျိုးမဟုတ်ဘူးအေးအေးစေးစေးညီညီတက်တက်နဲ့အပြုတ်သဘောဆောင်ရက်ချင်းလေးတွေကိုပြုမှုပြီးတော့ကျမတို့ဆောင်ရရမယ်အဲ့ဒါဘယ်သူရဆောင်ရမှာမေမေဖေဖေတို့ကိုယ်တိုင်ကဆောင်ရရမှာမေမေဖေဖေတို့ကိုယ်တိုင်ကအေးစေးညီတဲ့စွာနဲ့ဘာမှဟုတ်တော့စိုးရင်ပူပန်မှုတွေမရှိဘူးဘာမှမရှိဘူးဒါပေမဲ့လုံနေရမှာပဲနော်စိုးရင်ပူပန်မှုလည်းရှိနေတယ်သို့တော်လည်းပေါ်ပြတဲ့အခါမှာစိုးရင်ပူပန်မှုလေးတွေကလည်းငြိမ်ငြိမ်စင်စင်နဲ့အေးအေးစေးစေးလေးပေါ်တော့မဖော်ပြဘူးဆိုရင်ပုံပါမှုကြီးကအရင်လက်လက်ဖြတ်မြိုင်ကြီးမဖော်ပြဘဲနဲ့အဲ့လိုလေးဆိုရင်ကလေးတွေကလည်းသူတို့လည်းအေးအေးစေးစေးငြိမ်ငြိမ်တက်တက်နဲ့သူတို့အတွက် stress ကြီးပါလိမ့်တယ်ကြော်မယ်သူတို့အတွက်ဟို insecure ဖြစ်ကြလိမ့်တယ်နေသွားမယ်အဲ့တော့ဘာပဲလဲဆိုတော့မိမိဖီဖီတို့ကိုယ်တိုင်ကသူတို့ဒီဟိုသူတို့ကိုယ်တိုင်ကတည်ဆောက်တဲ့အခါမှာသူတို့ဒီအေးစေးငြိမ်တက်စွာနဲ့ very proactive ပေါ့နော်အပြုသဘောလှုပ်ဆောင်ချက်ကလေးတွေနဲ့ဆောင်ရွက်ကြပါမိမိဖီဖီတို့နောက်တစ်ခုကတော့ stick เนาะ to a routine ပေါ့ routine work စီဆွဆွကကျမတို့ရှေ့ပြန်မှာပြောခဲ့ပြီးပြီဒီ schedule လေးကိုတက်တက်ရက်ရက်ကလေးကျမတို့ကအစ်စ်တဖန်ပြန်လည်ပြီးတော့မွန်းမှန်ပြီးတော့ modify လုပ်ပြီးတော့ schedule အတိုင်းအဲ့ဒီ schedule အတိုင်းပဲကျမတို့ကဒီအတိုင်းပဲတိတိကျကျလေးဆောင်ရွက်ပေးပါကိုကမနေ့အရာထားမယ်ဘယ်ချိန်အရာနှူးမလဲကလေးကိုเนาะအရာထားရမယ်အချိန်မှာကလေးကိုအရာနှူးမယ် online class ကိုထိုင်ရမယ်အချိန်မှာထိုင်မယ်ပြီးရင်ဘယ်ချိန်မှာကြွေးမလဲဘယ်ချိန်တဲ့စီမအေးရပါမယ်။အဲ့ဒီ routine အတိုင်းပဲကျမတို့ဒီဆွဆွမြင်မြင်လေးစောင့်ရပေးဖို့လိုပါတယ်။အဲ့ဒါမိမိပြပြတို့ကစောင့်ရရင်းနဲ့ကလေးတို့ support လုပ်နေတာပါ။ကလေးတွေဒီအဲ့အကျင့်လေးပါသွားမယ်။ကလေးတွေကသူ့အလုပ်ကိုသူလုပ်ပြီးတော့သူဒီ routine work ဆဲမှာပဲဆိုလို့ရှိရင်သူတို့အတွက်ဟို aggressive ဖြစ်ဖို့တွေပါဒီအချိန်တွေလည်းတိတ်မရှိတော့ဘူး။နောက်တစ်ခုကတော့ဗာလဲဆိုတော့နောက်တစ်ခုကတော့ဒီကလေးဟာစိတ် emotion ဖြစ်တယ်စိတ်လှုပ်ရှားမှုတွေဖြစ်တယ်။ကလေးဒီစိတ်လှုပ်ရှားမှုမဖြစ်ရဘူးဆိုတာမျိုးမရှိဘူးကလေးကိုယ်တိုင်လည်းဝန်းနေတတ်ပါတယ်เนาะပျော်ရွှင်တတ်ပါတယ်စိတ်လှုပ်ရှားမှုတွေရှိတတ်ပါတယ်ကလေးစိတ်လှုပ်ရှားမှုကိုကျွန်တော်ကဟဲ့အဲ့လိုမဟုတ်ဘူးမဖြစ်ရဘူးဆိုတာမျိုးမဟုတ်ဘူးသူ့ကိုပေးဖြစ်လိုက်ပါစိတ်လှုပ်ရှားမှုကိုခံစားပါစေသူခံစားပါစေမိမိအရင်ဝန်းနေတာပဲဟုတ်တယ်ဝန်းနေရမှာပေါ့ဒါရယ်မိမိအရင်ကြောက်တာပဲဟုတ်တယ်ကြောက်ရမှာပေါ့ဒါပေမဲ့ကျွန်တော်တို့ဒီကြောက်တာဒီခံစားမှုကိုတော့ကျမတို့ကခံစားမယ်သို့တော်လည်းအဲ့ဒီအတိုင်းကျမတို့က behavior မှာတော့ကျမတို့ကရက် behavior အထိတော့မဟုတ်ဘူးဟိုကိုတော့ manage လုပ်ထားမယ်ဥပမာဆိုပါဦးကလေးတယောက်စိတ်ဆိုးတယ်ဒေါသဖြစ်တယ်ဒေါသဖြစ်ပါဒေါသပြီးဖြစ်လိုက်ပါဒေါသဖြစ်တယ်ဟုတ်တာပေါ့တဒါဒေါသဖြစ်စရာကြီးစိတ်ဆိုးစရာကြီးသို့တော်ဒေါသဖြစ်တာကိုဒေါသဖြစ်လို့ပကံလုံးပောက်ခွဲတာတော့ကျမတို့ကထိန်းထားမယ်အ behavior ကိုမလာဘူးခံစားချက်ကအဲ့ခံစားချက်ကိုလည်းကျမတို့ကကလေးကိုနားလည်ပေးမယ်နော်နားလည်ပေးအောင်ကလေးကိုခံစားချက်တွေသူ့ရဲ့ emotions ကိုခံစားပါစေကိုကအတိအမှတ်ပြုပေးပါဟုတ်တယ်သသားသာဟုတ်တယ်အဲ့လိုကြောက်စရာကြီးဟုတ်တယ်ဒါကြောက်စရာကောင်းတယ်ဒါပေမဲ့အဲ့ဒါတွေမဖြစ်အောင်လေဒါဘာလို့ရမလဲသိလားချက်ကိုစင်အောင်စေးရမယ်နော်ဥပမာဆိုတော့အပြင်သွားရင် mask တွေကိုတက်ရမယ်နော်ဆိုပြီးတော့သူတို့တည်တည်ချာချာပေါ့နော်ဘယ်လိုတန်တန်ရှင်းရှင်းလေးနေရမယ်နော်လူအုပ်ထဲကိုမတော်အောင်တခြားမိမိတို့တွေအပြေကိုမသွားတာနော်လူကြီးအများကြီးတော့မသွားတာယောဂါရမှာဆိုစသည်ဖြင့်သူတို့ကိုနားလည်အောင်ကျွန်တော်တို့ဒီဒါလေးကိုပြောပြဖို့လိုပါတယ်နော်ကြောက်တယ်ဆိုတာဟိုကြောက်တာတို့အတွက်ကိုလည်းကြောက်တယ်ဆိုတာကို
မကြောက်ရဘူးလားဆိုတော့ကြောက်ရမယ်သို့တော်လည်းအဲ့ဒါကိုဘယ်လိုကာကွယ်နိုင်လဲဆိုတာကိုလည်းကလေးတွေကိုပေးသိပါနောက်ပြီးတော့တခါကလေးတွေကဘာကြီးကြားခဲ့တယ်အခုဆိုရင်ကျမတို့တောင်မှဟို Facebook ကိုကြည့်ပြီးလို့ချင်းအရန်စိတ်ညစ်သွားတယ်တခုခုဆိုရင်ဟာကြောက်လာတယ်တခုခုဆိုကြောက်စရာကြီးအဲဘာမှလည်း Facebook ဟိုတလောကဆိုပူဆိုးတယ်အခုနည်းနည်းလေးဟိုယောဂလည်းနည်းနည်းကြလာတယ်ဆိုလို့ဒါလေဟိုတလောကဆိုပူတော်ဆိုးသေးတယ် Facebook တခုကြည့်လိုက်တာနဲ့အဲကြည့်တော်မကြည့်ကြတော်ဘူးကြောက်လိုက်တာဆိုပြီးတော့အဲ့လိုစိတ်ညစ်သွားတာတွေပဲဖြစ်ဘူးလေကျမတို့တော်မှဖြစ်ပါတယ်ဒါကြောင့်မလို့ကလေးတွေကိုလည်းဘာတွေသူတို့ကြားခဲ့တယ်ဆိုတာကို check လုပ်ပါဘာတွေကြားခဲ့တာလဲနော်သူတို့ဘာကြောင့်ဘာတွေကြားခဲ့တာလဲဆိုသူတို့အတွက်ကိုကျမတို့က check လုပ်ပေးရမယ်ဒါမှမေဖေဖေတို့အနေနဲ့ support လုပ်နိုင်တာပေါ့ check လုပ်ပေးရမယ်နောက်တစ်ခုကတော့စောစောကပြောသလိုပေါ့ကလေးဟာတခုခုကိုဖြစ်စည်းခြင်းနဲ့ distract လုပ်ခြင်းနဲ့တခုခုအဲ့ဒါဆိုကျမတို့ကခွင့်ပေးရမယ်ဘလို့ခွင့်ပေးမလဲဆောစောပြောရဲအကောင်းနဲ့အပြုတ်သဘောကောင်းနဲ့အပြုတ်သဘောစောင့်ရက်ချက်တွေနဲ့ကျမတို့ဒီသူတို့ပြပြရမယ်ဆောစောကပြောခဲ့တယ်ကလေးတယောက်ဆိုရင်သူဒီလူဘာမဖြစ်တဲ့တကြောင်သူဒီတခုခုဖြက်စည်းခြင်းတယ်ဒါကြောင့်မလို့သူကပက်ကျင်းညာဟိုထိုးဒီထိုးနော်ဒီဒီရှူဝက်ဒီရှူမျိုးရှောက်ထိုးအဲ့လိုမျိုးပေါက်ဖောက်ပြတာနဲ့လုပ်တယ်ဒါဆိုရင်သူ့ကိုဘာလုပ်မလဲဒါသသားဒါဆိုလို့ရှင်မမေနဲ့တူတူဒီဥစ္စာလေးကိုသသားမမေကိုဒါလေးကိုမျက်ပေးကကြီးလေးနဲ့ဒါလေးကိုတော့အယောင်လေးဒီလိုချက်ပေးဒါတခုပေါ့ဒါတခုမှမေကိုမရုပ်ဆောင်ပြန်ကြည့်သေးရတခုထောင်းရမယ်ဆိုသသားအဲ့ဒါမမေကိုထောင်းပေးဘာဖြစ်လဲဆိုတော့ဟိုကဟာကိုကောင်းတဲ့ဝေးတဲ့ကျမတို့ကဒီဘက်မှာ distract ဖြစ်တခုကိုသူပောက်ကွဲခြင်းနဲ့ဟာကိုပေးပြီးတော့တစ်ဖက်မှာကောင်းတဲ့နီးလန်းနေနေပောက်ပေးပေးဖို့လည်းမိပါလေနေနဲ့ကူညီပေးဖို့လိုပါတယ်နောက်တစ်ခုကတော့ကိုယ့်ရဲ့ behavior ပေါ့မိပေမိမိဖေဖေတို့ရေသူတို့ရဲ့အပြုတ်အမူကိုသူတို့ကသူတို့ monitor လုပ်ပါငါဘာဖြစ်နေတာလဲတခါလေကြာရင်ကိုယ့်ရဲ့အပြုတ်အမူကိုဘာလုပ်လို့ဘာလုပ်လိုက်မှမသိလိုက်ဘူးတခါလေကြာရင်မျက်နှာကြီးကဆူနေတာလားမှိုင်နေတာလားကိုကိုယ်တိုင်ကပြာပြာခတ်နေတာလားကိုယ့်ဟာကိုမသိလိုက်ဘူးအဲ့တော့ကို behavior ကိုကို monitor လုပ်ပါဘာလို့ဆိုမမီတတမမီတို့ဒီမမီနဲ့ဖေဖေတို့ကိုကြည့်နေတာမမီဖေဖေတို့ကဘယ်လိုလှုပ်ရှားနေလဲဘယ်လိုပြုမူနေသလဲအဲ့ဒီအတိုင်းသူတို့ကကြည့်နေတဲ့အတွက်ကြောင့်မမီဖေဖေတို့ဒီသူတို့ရဲ့ behavior ကိုသူတို့ကသူတို့ monitor လုပ်ကြည့်ပါငါများညနာနော်တိတ်ပြီးတော့ငါကြောက်ရွံ့နေပုံတွေပေါက်နေသလားငါစိုးရိမ်နေတာလားနော်ငါကိုယ်ရေကဒေါသတွေဖြစ်နေတာလားတချို့မမီတွေမိသားလည်းထင်ပါလိမ့်ရှိပါတယ်သူတို့ကိုရီးယားဒေါ်လာတွေထွက်တယ်သူတို့ကိုရီးယားဒေါ်လာတွေပောက်ကွေးနေတယ်သူတို့ကိုရီးယားဒေါ်လာတွေပောက်ကွေးနေတာကိုယ့်ရဲ့ own behavior ကိုကိုယ့်ဘာသာကို monitor လုပ်ကြည့်ပါအဲ့ဒီခါကျရင်တော့ကလေးတွေကိုဘယ်လိုကူညီရမလဲဆိုတာလေးတွေကဒါလေးတွေနဲ့သွားပါလေเนาะအဓိကတော့မမေဖေဖေတို့ဒီ model တွေပါပဲဒါကြောင့်မလို့ကိုကကလေးတွေကိုဘယ်လိုဖြစ်စေချင်တယ်လဲအဲ့ဒီအတိုင်းကိုဒီစောင့်ရက်ပေးဖို့လိုပါတယ်CFM, caring for well-being.